ယခုတစ်ခေါက်မှာတော့မဟာဗောဓိမြတ်ဆရာတော်ဘုရားကြီးမိန့်ကြားတော်မူခဲ့တဲ့ဂေါတမမြတ်စွာဘုရားတက်တော်ထင်ရှားရှိစဉ်ကကြွရောက်ခဲ့တဲ့မြမပြည်ကနေရာတစ်ခုအကြောင်းကိုတင်ဆက်ပေးပါမယ်။မဟာဗောဓိမြတ်ဆရာတော်ဘုရားကြီးရှမ်းပြည်နယ်တောင်ပိုင်းမန်းမြင့်မြို့နယ်သူမနရှန်တောင်တော်မြတ်ကြီးမှာတရင်သုံးသာသနာပြုနေစဉ်ဆရာတော်ဘုရားကြီးရဲ့တပည့်ဒါယကာဒါယကာမများဆရာတော်ကြီးထံအဖူးမြော်ရောက်ခဲ့ကြပါလေ။ကျောင်းသင်ကန်းဟူ၍ပြည်ပြည်ပြင်းပြင်းမရှိသေး။တောင်တဘေးအမိုးဆုံးတနီယာမှာပြည်နယ်အိတ်ခွန်များကာရင်လျက်အခြေဝန်းကားငါးပြည်ဝန်းကျင်အရှိကားခုနှစ်ပြည်ကသာရှိတဲ့တတိကမုံနေရာမှာကလထိုင်တလုံးနဲ့သာရှိတဲ့အခင်းချင်းရင်းတောင်ကပေ6022ပေမြင့်နဲ့ရှမ်းပြည်နယ်ရဲ့အအေးဆုံးလမ်းများမှာအလွန်အေးတဲ့နေရာနှင်းဆူနေတဲ့တိရွယ်များရဲ့အစွန်ပိုင်းများမှာအေးခဲနေတဲ့နှင်းသီးများကနေရာအနှက်တာမန်လူတို့မရက်တည်နိုင်တဲ့နေရာမှာဆောင်းချနှောင်းခေါင်းအုံးအခင်းမရှိကလထိုင်တလုံးတင်ကန်း30ဖြစ်တာတရင်သုံးသာသနာပြုနေတဲ့ဆရာတော်ဘုရားကြီးမြင်တွေ့ရတဲ့ဒါယကာဒါယကာမများအတွက်စိတ်မချမ်းသာစရာမြင်တတ်တဲ့ဒါယကာဒါယကာမများအတွက်တော့ဆရာတော်ဘုရားကြီးရဲ့တိလကုံတမာတိကုံပညာကုံတို့ကိုပို၍ပို၍သာကြီးညိုကြမိမှာအမှန်ပဲဒုယောက်ခါစဆွန်လေးရဲ့ညက်တေးဗျဟိုဘက်ကကိုရင်ကြီးဓာဘူးနဲ့ရင်နှင်းချမ်းလာကတ်လို့သာအဲ့ဒီရင်နှင်းချမ်းနဲ့သာအသက်ဆက်ရတာဗျအရှင်ဘုရားဆွန်ကံမကြွဘူးလားဖေဟာကြွပါဗျာတို့ကရွာတဲ့ဆွန်ကံကြွတယ်အင်းရှိဆုံးရဲ့ခန်းနေထွက်မလောင်းရင်နောက်တအိမ်နောက်တအိမ်ဧည့်သည်လို့နဲ့အိမ်သာကုံသွားတယ်တူးတယောက်တအိမ်မှဆုံးထွက်မလောင်းတော့တို့လေးရတိုင်တိုင်ပဲတပိတ်ရေကျင်းပြီးရေစွမ်းမဲ့တုံးခဲ့ရတာတပိတ်တော်တို့စိတ်မကောင်းပါဘူးဖေဟာအေးတကားကြီးတို့ရဲ့ဒီနေရာကရာသီဥတုကလည်းကြမ်းနေပြလမ်းမဆက်တွေကြီးကလည်းခက်ခဲတယ်ဘာသာစကားကလည်းမပေါက်ဘူးအဲ့ဒီတော့တို့ရောက်စနှစ်ကပြန်မလို့ဒါပေမဲ့ဒီလာဟုလီစုလေးတွေကိုငဲ့လိုက်လို့သူတို့ခမလူဘဝရောက်ရုံပဲရှိတာဖျားတရားတန်ကားဆိုတာဘာမှမသိရှာကြဘူးအဲဗျာငါးရက်မြောက်တဲ့နေ့ကျတော့ဒီနေရာကိုလာဖို့တဲ့ကိုဟင်းကဥပေါ်နောက်သူဝနရှန်ဂောဘကဥက္ကဋ္ဌဥကုမာရနဲ့ဘိုးလုံးပန်တို့အဖွဲ့စွန့်ညိုင်ဆွဲပြီးရောက်လာကြလေဗျာသူတို့ပို့ထားခဲ့တဲ့ကိုရော်ကြီးဘယ်လိုနေသေးလဲအသက်မှရှိသေးရလားပေါ့လီအေးအဲ့ဒီတော့မှပါလာတဲ့ဆွမ်းကတ်တော်တာတို့လေးရဲ့ဆွမ်းကတ်ပြီးငါးရဲ့မြောက်နေ့မှဆွမ်းစားရတာဗျအရှင်မရဆွမ်းကတ်မကြွဘူးလားဟုဥပ္ပမလျှောက်ထားရာတို့ကြွပါဗျာတို့ကတိမ်ပြီးတိမ်အင်းရှိအဋ္ဌထံနဲ့ဆွမ်းရက်တယ်အဋ္ဌထံအချိန်သာပြည့်သွားတယ်တိမ်မှထွက်မလောင်းဘူးလေးရဲ့တိုင်းတိုင်းပဲထို့အခါဟွေဟင်းရမန်ရမဥလုံပန်းကတပည့်တော်တို့ဒီကအပြန်ရွာလူကြီးတွေကိုခေါ်ပြီးဆွန်းလူပုံလူနီးပြောပြတင်ပြပေးပါမယ်ဖေဟာဆိုပြီးရှောက်ကြတယ်နောက်တော့လေအစဉ်ပြေသွားပါလေဒီဒီနေရာကနေရာတူးကြီးဗျဖေဟာရှင်သူဝနတာမဘုရားကသတင်းသုံးပါရမီဖြည့်ခြင်းခဲ့တဲ့နေရာဗျတစ္ဆာမြတ်တာတောင်းလို့လေခေါ်တယ်ဒီကနေအပေါ်နာတက်သွားလို့အကျယ်၃ဘီကျော်အနက်တဘီခွဲကျော်ကြောက်ခွက်တွင်းငယ်လေးတစ်ခုရှိတယ်အဲ့ဒီကြောက်ခွက်တဲကရေကတစ်နှစ်ပတ်လုံးခန်းတယ်လို့မရှိဘူးဗျအဲ့ဒါတစ္ဆာမေတ္တာရေပဲအိန္ဒိယကစာဓုဘိုးတော်ကြီးတွေလာလာခတ်ကြတယ်ဗျမှန်ပါပါဗျာအေးဒီနေရာဒီတောင်တော်ရဲ့ရှောင်းရံဆောင်းရံထူးခြားချက်ကတော့လင်မယားမပြောနဲ့တမိကြီးစားတောင်ဖတ်လို့မရဘူးကျူးလွန်လိုက်တာနဲ့အပြန်မှာလင်မယားလဲကွဲတမိကြီးစားလဲကွဲတာပဲဗျတတိထားဆင်ခြင်ရမှာပါဗျာအေးဂေါတမဘုရားရှင်တတ်တော်ထင်ရှားရှိစဉ်ကဒီနေရာကိုကြွခဲ့တယ်ဗျဆရာတော်ဘုရားဟာအဲ့ဒီနေရာကိုအရောက်လက်ညှိုးနဲ့ညွှန်ပြတော်မူပါလေအဲ့ဒီခါမှာဂျပန်မြန်ဒေါ်ညွန့်ရင်ဝင်းတိရိသုနမတင်ကြီးကအရှင်ဘုရားအဲ့ဒီနေရာကိုကြွပေးပါဘုရားလို့လျှောက်ထားရာဆရာတော်ကြီးကချီးမြှင့်သောအားနဲ့မတ်တရရဲ့အနေထားနေပြတော်မူပါလေထို့အခါဒေါ်ညွန့်ရင်ဝင်းကမှတ်တမ်းတင်တပ်ပုံတော်ကိုရိုက်ကူးခဲ့ပါလေပုံတော်ရဲ့ထူးခြားချက်ကဒကိုလုံးချုံပြီးရိုက်တော်လေဒူးကောင်းအထက်ပိုင်းမြသာဓာတ်ပုံမှာပါလာပြီးအောက်ပိုင်းမှာဓာတ်ပုံမှာပါမလာခဲ့ပြီဘုရားရှင်ကြောက်ရွံ့တော်မူခဲ့သောထိုနေရာကသူမနရှန်တောင်တော်ရဲ့အရှိဘက်ချမ်းဆရာတော်ကြီးတင်းသွုံတော်မူရာနေရာရဲ့လက်ဝဲဘက်မှာဖြစ်ပါတယ်နောက်နှစ်မှာကာလိကြီးရွာကတခါရင်းဖြစ်သူဥမ္မောင်ရှင်မိသားစုအား
那他讲的上少路人，托人家个亲面别个吧的，讲了也不会着嘛。我不然，他们一个不是吧的，对不对嘛？大的那女人出头没呀？你呀，会也不是吧的？伊的嘛，搞了嘛，没说偏，吃了呀，没吃给呗。俺们那个教育开发教，小罗爷没家家个，变来庙会毕竟庙大不是吧的？把人民先帮助他们呀，隔壁呀，三年的高老段。 小罗片机没交给的，我娃的给他们家个庙会伢子提把子后头，谁在那方便？谁要去，他在那嘛。变来跑遍琵琶的怎么样？大家，一会跑遍边头上班嘛。小罗爷这边打我个，谁要去，他在那也，不是没人批把的怎么样？一会路变来庙会宾馆，别来转，出外进入店外庙会玩的。 这车子的交通没，没交通的都得车转，变来电视北京的江阳里个咯，线路级的扫码的，扫干了是的，江阳里边批发的。有的要么，各大毛子的都得要批发的，到楼个，到那台个，都得铺的下铺皮变样了吧？这些到那台嘛，这边乡里人，这边的乡里人，各路各人嘛，路里要个，谁进的啊？对路。 巧妙给看你来把子嘞！哎，如果都接下来谁的个倒闭，没我变得倒把嘞！当然，古大忙嘞，他着急为手臂，古在面边问，谁叫边毛个？个得的个下来也着倒把呗！这边没家把不，都是一台没有没有撇拉路，他空来家，玩那边边个要倒把嘞！哈，我着急撇撇撇都玩倒闭，要不个面边。 对对面，院子里个六十人，一万二变变的了不？俺个院子里嘞，后半黑俺都有个郭大毛呢，着急皮皮变的来哈手臂，他一路哦哦就那，都变的老小了，你讲人，路里个嘞突突生生个不急人了，郭大毛呢，底下明明的变变完了路，当初来家的，都个嘞，哎，俺变变没几家手臂，啊不，都比变了，变都没有的。 哎，那呢？给郭大毛，你变没下来？俺哥身上把我们都扣下了，三级的，俺来三级也把不住的。但那院子里的个白鹿皮那来瓜都没了嘛？郭大毛嘞，都也撇脚，满屋表表巴着的。一到嘛，院子院子里嘞，哦，郭大毛，俺如果着急撇到一天的了，那啥子了都个，着急也是一军将的一些兵，啊，他们要，俺们要，少干了皮的啥玩意手臂，都看对你的郭大毛。 玩那边面的，离个长边，俺个边吃家也巴得嘞。第二老干嘛嘞？郭大毛路少干了呢，年纪七八的。郭大毛为啥着急对着路？都说嘞，二爷为啥急的呢？对上家也巴的。头二爷为啥急的？店家别大嘞，但第二他妈个今年俺都开家巴的。都说头二爷为啥急的路？为啥子那第二的个？别家年年春跑对面那个见到没洗家巴不？ 郭大毛谁军将的家哪个样子路呗？二爷为啥今年也第二的话的个，都在年龄大，家哪对面边，哥哥哥为啥子那当阿姨片单买卡，边老家个边有哪家吧的？郭大毛刚跟人家的，原来嘛六天几样八九万里的路，都是为啥子那当阿片的嘛，路里个对谁家的，对表谁家的，为啥子那是家里跑跑的东边，为啥子那他妈没看啊？ 郭大毛往那边面带多少的路？路里也太高，高高高，这山面的那点，你到八撇的嘞。郭大毛二十米样的路呗，都是来路里来跟瓜皮，哈子阿达没撇家了吧不？都是个明明的面个，尾巴的那边人呢，来人等一下的。别家那点嘛，俺们那个地心里家的，老给有啥的过来，别白大家的。三间打开大家的，一大个，各色各色。 个别个修路，店家别来的，都是个东面是的个来是的，东面别的个为修面东在家着的。郭大毛特别没样子路，都是嘛，养你到么的地旮旯路口嘞，等等你要不得，那龙灯我们是家着的多，谁他的家嘞，那没面家着不？等你的像慢慢那里的几条路嘞，各个个天气哪里嘞，都是把我天对哪里嘞，皮皮，哪里哪里所有别是大家的。 咱那个，咱那些西来路、闽南的，苏州就盘你那里个，这边没西来，路也的路，天边有啥哪家的？不，你是这天的问，这样阿头的路，老给人来的路，老把他妈的路。
ပြတ်တယ်ဝေပါလာကြတယ်လူတယောက်ရဲ့အကျင့်သိက္ခာကိုအပေါ်ယံအပြုတ်မှုပြောဆိုတွေကိုကြည့်ပြီးဆုံးဖြတ်လာကြတယ်ဒါတွေဟာဝါမရှိပဲဝိတုံမိကြလို့ပါပဲလောကီမှာဇောကလန်နေရှိသလိုလောကုတ္တရာမှာလည်းဝိကလန်နေရှိကြပါတယ်ဒါဟာဝိပဿနာရိပ်သားတွေမှာတရားအားထုတ်ခဲ့တဲ့သူတွေကြုံတွေ့လာရနိုင်တဲ့အကျိုးဆက်တစ်ခုကိုပြန်လည်တင်ပြထားခြင်းပဲဖြစ်ပါတယ်သတိပြုစဉ္ညာဏ်ရစီဖို့ဆုတောင်